င်္ဂလာပါရှင်။တာလင်ခတ်သတင်းဌာနရဲ့တိုင်းဒေသကြီးနယ်ပြည်နယ်အတွင်းကထူးထူးခြားခြားသတင်းများအစီအစဉ်ကိုတင်ဆက်ပေးတော့မှာပါ။ကျွန်မကသတင်းပါဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့စစ်ကောင်စီလေကြောင်းတိုက်ခိုက်မှုကြောင့်မြောက်ဦးမှာပြည်သူ၅ဦးသေဆုံးခဲ့ရတဲ့သတင်း။သိမ်းပိုက်ထားတဲ့စခန်းတွေကို NUG နဲ့ KIA ခေါင်းဆောင်တွေကတွားရောက်ကြည့်ရှုခဲ့တဲ့အကြောင်းအမရဗူရာမြို့နယ်မှာအမျိုးသားအလောင်းနှစ်လောင်းတွေ့ရှိခဲ့တဲ့သတင်း။ထိုင်းဘက်ထွက်ပြေးတဲ့စစ်ကောင်စီတပ်သားတွေကိုပြန်ပို့မယ်လို့ထိုင်းစစ်တပ်အထူးတပ်ဖွဲ့ကြေညာခဲ့တဲ့အကြောင်းထန်းတပင်မြို့နယ်မှာစစ်ကောင်စီတပ်ကြောင့်ပြည်သူ2ဦးသေဆုံးခဲ့ရတဲ့သတင်းဒီသတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်ရခိုင်ပြည်နယ်မြဝူမြို့နယ်မှာစစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုကြောင့်ပြည်သူ5ဦးသေဆုံးပြီး10ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကနေသိရပါတယ်မြဝူမြို့နယ်လင်းညန်းတောင်ကျေးရွာကိုဒီကနေ့မနက်9နာရီမှာစစ်ကောင်စီလေကြောင်းတိုက်ခိုက်ခဲ့ပြီးအသက်10နှစ်အောက်ကလေးငယ်3ဦး12နှစ်အရွယ်ကလေးငယ်2ဦးနဲ့အသက်38နှစ်အရွယ်အမျိုးသမီး2ဦးတို့သေဆုံးခဲ့ရပါတယ်။ဒါအပြင်6နှစ်အရွယ်ကလေးငယ်2ဦးနဲ့10နှစ်အရွယ်ကလေးငယ်2ဦးပါဝင်10ဦးထိခိုက်ဒဏ်ရာရရှိခဲ့လို့လည်းသိရပါတယ်။လေကြောင်းတိုက်ခိုက်ခံရတဲ့လင်းညန်းတောင်ကျေးရွာဟာအင်ဂျင်200ခန့်သာရှိပြီးလေကြောင်းတိုက်ခတ်မှုကြောင့်အင်ဂျင်အများအပြားထိခိုက်ပျက်စီးခဲ့ရတယ်လို့သိရပါတယ်ရှင်။မြန်မာညိုရဲဆိုရာကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရဲမဟာကချင်ဒေသစစ်ဆင်ရေးအတွင်းသိမ်းပါရရှိခဲ့တဲ့စစ်စခန်းတွေကိုမနေ့ကသွားရောက်စစ်ဆေးခဲ့လို့ထုတ်ပြန်ထားပါတယ်။ကချင်လွတ်လပ်ရေးတပ်မတော် KNY စစ်ဝစီချုပ်အမတ်တစစ်ဒေသမှဒုဗိုလ်ချုပ်ကြီးခေါင်လွန်နဲ့အတူသွားရောက်စစ်ဆေးခဲ့တာပဲဖြစ်ပါတယ်။အဲ့ဒီသွားရောက်စစ်ဆေးခဲ့တဲ့ဘွမ်းရေဘွမ်းစခန်းဟာစစ်ကောင်စီရှေ့တန်းအမတ်21စစ်ဆင်ရေးကွယ်ကယ်မှုဌာနချုပ် Y921ခန်းစစ်စခန်းဖြစ်ပြီး2024ခုနှစ်မတ်လ15ရက်နေ့မှာ KNA ဦးဆောင်တဲ့တော်လှန်ရေးအဖွဲ့တွေကတင်ပိုက်ရရှိကြတာပဲဖြစ်ပါရဲ့ရှင်။မန္တလေးတိုင်းအမရဝရမြို့နယ်ထဲမှာ3ရက်အတွင်းချောင်းထဲမျောပါလာတဲ့အမျိုးသားရုပ်အလောင်း2လောင်းတွေ့ရှိခဲ့တယ်လို့လူမှုကွန်ရက်ရဲ့တင်းတွေစီကနေသိရပါဗျ။မတ်လ18ရက်မနက်9နာရီခန့်မှာတောင်တွင်းကျေးရွာကြောင်မီချောင်းထဲမှာပုပ်ပတေဆုံးနေတဲ့အမျိုးသားအလောင်း2လောင်းကိုအရင်တွေ့ရှိခဲ့တာပဲဖြစ်ပါရဲ့။အဝတ်စားမပါတဲ့အဲ့ဒီအမျိုးသားအလောင်းဟာအသက်40ဝန်းကျင်ရှိပြီးလက်ဘင်းမှာဓာတ်တံရတွေ့ရှိခဲ့လို့သိရပါဗျ။အဲ့ဒီအလောင်းဟာကြောင်မီချောင်းအထက်ပိုင်းမှာရှိတဲ့ဆီရိုဂျီတမန်ဘက်ကနေမျောပါလာတာဖြစ်နိုင်တယ်လို့ဒေသခံတွေကခန့်မှန်းထားကြပါဗျ။မတ်လ20ရက်မနက်ပိုင်း10နာရီခွဲကမှလည်းအမရဗူရာမြို့နယ်တောင်ကန်ရွာနီးကြောင်မီချောင်းရဲ့ချောင်းလက်တက်ထဲမှာကိုရင်ကမစုံတော့တဲ့ရုပ်အလောင်းကိုထပ်မံတွေ့ရှိခဲ့တယ်လို့လူမှုကွန်ရက်ရဲ့အသင်းတွေထံကနေသိရပါဗျရှင်။ထိုင်းနိုင်ငံတိုက်ခိုက်အုံဖန်ဒေသကိုထွက်ပြေးလာတဲ့စစ်ကောင်စီတပ်သား48ယောက်ကိုအဆက်အသွယ်တွေအလုံးလုံးဆောင်ပေးပြီးပြန်ပို့ပေးမယ်လို့ထိုင်းတပ်ဝင်စစ်တပ်အထူးတပ်ဖွဲ့ကဒီကနေ့မှထုတ်ပြန်ထားပါတယ်။မတ်လ19ရက်နေ့ကထွက်ပြေးလာတဲ့စစ်ကောင်စီတပ်သားတွေကိုစီမင်းစည်းကမ်းနဲ့အညီပါလာတဲ့လက်နက်တွေအလုံးကိုတင်ဆက်ထားပြီးထိုင်းနိုင်ငံဟာအလုံးအတွက်စေဆောင်ပြစ်တာနဲ့အမျှဘယ်အဖွဲ့အစည်းမှရန်သူမဟုတ်တဲ့အတွက်ပြန်လည်ပို့ဆောင်ပေးမှာဖြစ်တယ်လို့ပြောဆိုထားပါတယ်။ဒီကနေ့မနက်ပိုင်းမှာလည်းရေတရှောက်စစ်ကောင်စီစခန်းကတပ်ဖွဲ့ဝင်တွေဟာထိုင်းနိုင်ငံပိုင်ခလန်ကျေးရွာတဲကိုထပ်မံထွက်ပြေးလာတယ်လို့သိရပါတယ်ရှင်။ကရင်မြို့သားစီယုံကောတူလေအုပ်ချုပ်နေမြေတောဦးတောင်ဝန်ခရိုင်ထန်းတပင်မြို့နယ်အတွင်းစစ်ကောင်စီတပ်ရဲ့လုံရဲတွေကြောင့်ပြည်သူ2ဦးသေဆုံးခဲ့ရတယ်လို့ထုတ်ပြန်ထားပါတယ်။မတ်လ10ရက်နေ့မှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဇေယျကြီးတောင်ချန်ကျေးရွာအုပ်စုလမင်တာကျေးရွာမှာနေထိုင်တဲ့အသက်65နှစ်အရွယ်မြို့သား2ဦးလက်နက်ကြီးထိမှန်ကသေဆုံးခဲ့ရတယ်လို့ဆိုပါတယ်။မတ်လ18ရက်မှာလည်းဇေယျကြီးတောင်ချန်ကျေးရွာအုပ်စုခွေးကုန်းကျေးရွာကိုစစ်ကြောင်းတို့ဝင်ရောက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကအသက်80ရွယ်မြို့သားတူကိုဖမ်းဆီးပြီးကျိုးတုပ်ကဓာတ်စီလောင်းမိချိုတပ်ဖြတ်ခဲ့လို့သိရပါတယ်ရှင်။တာလင်ခတ်သတင်းဌာနရဲ့တိုင်းဒေသချင်းနဲ့ပြည်နယ်အတွင်းကတူတူကြားသတင်းများစီစဉ်ကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ပူပြင်းလာတဲ့နေရာတွေနေ့ရက်တိုင်းမှာငင်းချမ်းချင်းတွေအောင်မြင်ချင်းတွေစမ်းမချင်းတွေကိုပိုင်ဆိုင်နေကြပါစေလို့တာလင်ခတ်ကဆုတောင်းပေးရပါတယ်ရှင်။